ကရင်ပြည်နယ်ဖအံခရိုင်ပိုင်ကျုံမြို့လူမှုချေပြဘောဌာန၌မိဘပြည်သူများတိတိတိထိုက်တဲ့အကြောင်းအရာတစ်ခုဖြစ်တဲ့ကလေးလူ့သမားပပျောက်ရေးအသိပညာပေးတော့ရှိုဆွေးနွေးပွဲကိုဖေဖော်ဝါရီလ19ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါဆွေးနွေးပွဲမှာပိုင်ကျုံမြို့ပြန်ကြားရေးနေပြည်သူ့ဆက်ဆံရေးဦးစီးဌာနမှအငယ်တန်းစီရင်တို့ဤသေးချုံနဲ့ဒုတိယဦးစီးမှုဒေါက်တော်ကူကူတို့မှယခုလိုဆွေးနွေးခဲ့ပါတယ်။ဒီကနေ့ပိုင်ကျုံမြို့လူမှုအခြေပြုဘဝဌာနမှာကျင်းပပြုလုပ်တဲ့ကလေးအလုပ်သမားပပျောက်ရေးအသိပညာပေးတော့ရှိုးဆွေးနွေးပွဲမှာအမအနေနဲ့ကလေးသူငယ်များကလေးအလုပ်သမားဘဝရောက်ရတဲ့အကြောင်းရင်းများကိုဆွေးနွေးပေးပါရှင်။ဟုတ်ကဲ့ပါ။ကလေးအလုပ်သမားပြဿနာကမ္ဘာတဝန်းမှာရေဆယ်ကြုံတွေ့နေရတဲ့ပြဿနာတစ်ခုဖြစ်ပါတယ်။ဒီအထူးသဖြင့်ပေါ့နော်ဖွံ့ဖြိုးဆဲနိုင်ငံများမှာမြေတေးနေထိုင်ကြတဲ့ဒီကလေးငယ်များအပေါ်အကျိုးအသက်ရောက်စေပါတယ်။ကလေးငယ်များကလေးအလို့သမားဘဝရရချင်းရဲ့အကြောင်းရင်းကတော့များစွာရှိပါတယ်အများအားဖြင့်တော့မိဘစေရချင်းနောက်ပြီးတော့ပညာသိကြရာအကြောင်းများရှာပါချင်းပြည်တွင်စိတ်ဓာတ်ခံစားနေရချင်းသဘာဝဘင်းအန္တရာယ်များခံစားနေရချင်းနဲ့လူကုန်မှုခံရချင်းစတဲ့ချေချောင်းမှုများကလေးငယ်များကိုကလေးအလို့သမားဘဝရအောင်တိုးပို့တဲ့အဓိကအကြောင်းအရေးတစ်ခုပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ကလေးလောက်သမားရဲ့အတွေ့အကြုံကိုလည်းဆွေးနွေးပြပါဦးရှင်ဟုတ်ကဲ့ပါဒီကလေးတငယ်များကအေအလောက်တွေလောက်တာမျိုးပေါ့နော်ဒီမိသားစုလုံးကမှဝေလောက်တာမျိုးရက်ထရွာထဲမှာလိုအပ်လို့လောက်အပ်ပြီးခေါ်ပြီးတော့လောက်တာမျိုးကကလေးလောက်သမားလို့မသတ်မှတ်ပါဘူးကလေးအလောက်သမားဆိုတာကကလေးရဲ့ဘဝရှေ့အလားအလာများနဲ့ဂုဏ်သိက္ခာများကိုကင်းမဲ့စေပြီးတော့ရုပ်ပိုင်နဲ့စိတ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုများကိုထိခိုက်နေနိုင်တဲ့အလုပ်မျိုးကိုလုပ်ကင်နေရတဲ့သူများကိုဆိုလိုတာဖြစ်ပါတယ်။ကလေးအလုပ်သမားပပျောက်ရင်းနဲ့ပတ်သက်ပြီးမအနေနဲ့ပြည်သူလူထုတွေကိုအကြံပေးချင်တဲ့အချက်များရှိပါသလားရှင်။ဟုတ်ကဲ့ပါဒီကလေးအလုပ်သမားနဲ့ပတ်သက်ပြီးတော့အကြံပေးချင်တဲ့အချက်ကတော့ယနေ့လူငယ်နော်ဝယ်လူကြီးဆိုတဲ့စကားအတိုင်းကလေးအလုပ်သမားပပျောက်ရေးဆိုင်ရာနဲ့အလုပ်ဌာနကထုတ်ပြန်ထားတဲ့ဥပဒေများကိုအများပြည်သူများလက်နာကျင့်သုံးပြီးတော့နိုင်ငံတော်အစိုးရမဟုတ်တဲ့အဖွဲ့အစည်းများနဲ့အရေးသားပြည်သူတရလောကလက်တွဲညီညီဖြင့်ကလေးအလုပ်သမားပေါ်ပေါ်လျက်ချေရဲ့အရေးခံအကြောင်းတရားများကိုဖော်ရှားပြီးတော့ဒီသက်ဆိုင်ရာဝန်ကြီးဌာနများအနေနဲ့အသိပညာပေးရေးလုပ်ငန်းများကိုထိရစွာဆောင်ရွက်ရလိုအပ်ပါတယ်။အားကြောင့်ကလေးအလို့သမားပပျောက်ရေးအတွက်မိဘပြည်သူများအားလုံးဝမ်းဝကြိုးပမ်းကြပါစို့လို့ပြောကြရင်းနှီးဖို့ချုပ်အပ်ပါတယ်။ပိုင်ကျုံမြို့လူမှုခြေပြုဘူဌာနမှာအသိပညာပေးဟောပြောပွဲ၊နေရက်ကစာဆောင်ပြပွဲနှင့်တော့ရှိုးဆွေးနွေးပွဲများလှဆင်ဆောင်ရွက်လည်ရှိကြောင်းသိရပါတယ်။ဒီဗီဒီယိုအားပိုင်ကျုံမြို့ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှရိုက်ကိုတင်ဆက်ပေးပို့ထားတာပဲဖြစ်ပါတယ်။